Kita sama-sama beli. နာမည်အော်တိုဘားလ5ရက်နေနဲ့6ရက်နေတို့မှာအင်ချန်မင်းနဲ့ပတ်သက်ပြီးနာမည်ရထားတဲ့အိုင်မြမဟောက်စ်နဲ့ခိုင်းအင်ဒက်စထရီမှာရပ်တည်နေတဲ့ Cast TV တို့ရဲ့16ချိန်မြောက်မြန်မာနိုင်ငံရဲ့အကြီးအမားဆုံးအင်ချန်မင်းနဲ့ကအယောင်ပြပွဲကြီးကိုကျင်းပတော့မှာဖြစ်တဲ့အတွက်အမြန်ဆုံးလာရဖို့ဖိတ်ခေါ်လိုက်ပါရရှင်မြန်မာ house.com မြန်မာနိုင်ငံသားတိုင်းအိမ်ပိုင်ဆိုင်နိုင်စေရမည်